อะคุณมาตีแล้วไอ้ไรดาซัวเลยดียังมาตีดาวาซัวก็บอกว่าเนี่ยก็บอกว่าไอ้ซัพไรมาแล้วดูนี่ก็บอกว่าลือดไรดาก็ไม่รู้บอกเลยดาแล้วแล้วอะคุณแล้วมาบอกล่ะติล่ะဒီဘက်ကကြာ UUA လေးဆိုတော့အမြဲတမ်းမယူဘောသူ့ဟာလေးကြာလဲဆန်းဆန်းလေးဆိုတော့လူငယ်လေးလည်းကြိုက်မယ်အခုခင်းနဲ့လည်းလိုက်မယ်ပေါ့အဲ့လိုအရင်လည်းမဆန်းတော့ပါဘူးနည်းနည်းလေးတော့ short လိုက်တယ်အဲဟွာပေါ့နော်ဦးမေအောင်ဆိုထားတဲ့ချင်းလေးပါအာတီးရတော့ဒီဦးဝင်းနိုင်ပေါ့နော်နေဒီရဲ့ဖေဖေရေးထားတာပေါ့နော်ဆွဲခါကြာလမင်းရဲ့ဒီတချင်းလေးကိုလမင်းလုတ်တဲ့အခါမှာအမှတ်တရလေးလည်းဖြစ်အောင်ပြီးတော့လမင်းရဲ့အချက်ဆုံးတကယ်ချင်းလည်းဖြစ်တယ်ဆိုတော့အာပြီးတော့သူ့အဖေတချင်းလည်းဖြစ်တယ်ဆိုတော့သူ့တမီးကိုပါစီချင်းအေးသူ့အဲ့လိုမျိုးပေါ့နော်ဒီတချင်းလေးမှခေါ်ရိုက်တာပေါ့နော်အမှတ်တရလေးဖြစ်အောင်လုပ်ပါရှင်ဟုတ်ဒီကပြောပြပါအောင်သူပြောသလိုပဲလေကိုတငယ်ချင်းဆိုတော့ဒါကိုအဖေရဲ့တချင်းလေးဖြစ်တယ်အာဟိုတငယ်ချင်းကလည်းပါစီချင်းတယ်ဆိုတော့ဒါပါဖြစ်တာပါအာသူကသူ့အနေနဲ့သူတော့ဖန်တီးထားတာပေါ့နရီကကြောင့်နရီဖေဖေရဲ့တချင်းကိုကြောင့်တော့ဒါမူမပြတ်အောင်လို့ပေါ့အာနှစ်ယောက်ကတော်တော်လေးကွဲပါတယ်နော်နော်ပဲပါလိုင်းလေးကွယ်မတူဘောနော်နေဒီကြတော့သူ့ပုံစံလေးနဲ့ပဲရိုးရိုးလေးလေးပဲတွားတာဆိုတော့လေတကယ်လို့လေမောင်ရဲ့အရင်ဆုံးချစ်သူနောက်ကြပြီကွယ်အာပြောနေဒီကသူ့လာမေသူ့ဟိုတုန်းကပြောတယ်ကို့အဖေရဲ့တခြင်းနေကို့ပိုင်နေကွာတိလားလုံးတငယ်ချင်းလေးလုံးဆိုအနေပြောရတယ်မလုပ်ဘူးနော်အမေတခြင်းနေတကယ် share လေးပဲကွယ်လုတ်ပါလိမ့်ဒီလားကိုသာကိုသာငါသာနော်ငါသာဆိုအတကုံလုတ်ပြမှာအကုန်လုတ်အဲ့လိုမျိုးပေါ့နော်အရင်လုတ်ချင်တာတော့ဘာကြည့်ရလို့ပြောရတွေ့ရမလားအခုလည်းအဲ့လိုပဲတည်ရတော့ဘာကြည့်ဟုတ်အခုအဲဒီတခြင်းလေးကကျတော့လာမင်းကတော့ကို့ပုံစံလေးနဲ့ကိုပေါ့နော်ဟုတ်သူကလည်းသူဖန်တီးထားတာလေဒီဂျေကိုကဒီဂျေလုတ်နေလို့ဒါဒီဒီဂျေမှုလေးနည်းနည်းထည့်ထားတာပေါ့နော်ဒါပေမဲ့မြမမှုလေးမပြတ်အောင်တော့လာမင်းအတက်နိုင်ဆုံးလုတ်ထားပါတယ်အာပြီးကြလို့ရှင်အားလုံးတိုက်လိုက်မယ်လို့လည်းထင်ပါတယ်ပေါ့နော်အတက်နိုင်ဆုံးတော့ဟိုအရင်ကြီးပထမတစ်ခေါက်လာမင်းလုတ်ပြီးသားတယ်ပထမတစ်ခေါက်လုတ်ပြီးသားတယ်ပထမတစ်ခေါက်လုတ်ထားတာလုံးဝ DJ တွေနဲ့မှလုံးဝအရင်ကျန်းတော့တဲ့ခါကျတော့ကိုပြန်လျှော့တာအဲ့ဒါကိုတော့ cancel လုပ်လိုက်တယ်ပေါ့နော်အတီးနှစ်ခါပြန်ပြီးရတယ်နှစ်ခါပြန်ပြီးရနှစ်ခါပြန်ဆိုရမစင်လည်းနှစ်ခါပြန်ဆိုအကုန်အဆအဆုံးပြန်လုပ်ရပါတော့နည်းနည်းတော့အချိန်လေးပေးလိုက်ရတယ်အကုန်ကြလည်းခံလိုက်ရဒီတစ်ချိန်လေးလမင်းဝေထားတော့ဟိုလောက်ရှိပြီနော်3လနော်3လလောက်တော့ရှိပြီမလုတ်ဖြစ်တာအဲ့လိုထွက်မယ်ဆိုတော့ဖုန်းဆက်သေးလေတကယ်ချင်းဘယ်တော့ထွက်မှာလဲဆိုမဟုတ်ဘူးငါအေးလေးနဲ့ရိုးရိုးဒီတိုင်းပဲထွက်မှာပြီးတော့ဟိုပါအော်ဒီယိုအရင်ထွက်တာလေဟာ MTV ကမရိုက်သေးဘူးဆိုတော့ရတယ်နေထွက်လို့ရတယ်ဆိုတော့အဲ့နဲ့ तू ကနောက်လာဆိုသူထွက်မယ်ဆိုပြီးတော့အဲ့လိုလုတ်ဖြစ်တာဘာပြောတာအော်ဒီယိုတော့ရေထွက်ပြီးတာဒါပေမဲ့လာမင်းကတော့ဒီနဲ့ကိုကတော့ဟုတ်တယ် तू ကတော့တစ်ခါလဲထွက်တာပေါ့ကိုကတော့ဟိုပါကို့ဖေတချင်းကဒါမူမပြအောင်ပေါ့ဒီတိုင်းပဲအေးလေးပဲခုနပုတ်เนาะတကယ်ညခုနပုတ်ကခုနပုတ်လောက်လိုက်တာတော့ကြာခုနပုတ်ထဲမှာဒီတချင်းလေးပါသွားပါเนาะအဲတော့တော့ MTV မရိုက်သေးဘူးလို့ပြောတယ်လာမင်းကျတော့လည်းလောနေရလေဒီလားမလောနေဆိုတော့ပြိတ္တအတွက်ပါသူကလုံးမယ်လို့ပြောထားပြီးသားဟုတ်အဲ့လိုဟုတ်တယ်ဟိုအစိုးရတွေကဒါလေးကိုလုံးချင်တာပေါ့เนาะဆိုတဲ့ခါကျတော့ပြီးတော့ပြိတ္တကလည်းလောနေဘယ်တော့ထွက်မလဲဘယ်တော့ထွက်မလဲဆိုတာလေကိုကလည်းကိုတငယ်ချင်းလေးဒါမှမဟုတ်အရှိကြားထဲမှာသူ့တချင်းလေးတပုတ်ခံလိုက်ပြီးလို့တပုတ်ခံလိုက်ပြီးเนาะဒါတော့အဲ့အရှိကလေးကတော့ပြောနေတာနာကျင်ရဲ့တချင်းလေးတပုတ်ထွက်လိုက်ထွက်လိုက်သေးရပေါ့နော်အဲ့ဒါပြိတ္တကလည်းအမြင်မြန်ထွက်ပေးပါမြန်မြန်ထွက်ပေးပါဆိုတာနဲ့အားလည်းလာမင်းလည်းအတက်နိုင်ဆုံးအမြန်ဆုံးအခုအကောင့်ထဲပေါ်ရတာပေါ့နော်ဟုတ်ကဲ့ရှင့်လာမင်းဒီတချင်းလေးကိုကိုယ်တိုင်စိတ်ကူးပြီးတော့ဘယ်လိုလေးလုပ်မလဲဆိုတော့ကိုယ့်ကိုစိတ်ကူးထားဆိုတော့လေအဲကိုယ့်ကိုပဲ driver လုပ်ရိုက်မှာပါဟို driver လုပ်ရိုက်မှာဆိုတော့နည်းနည်းတော့တခါမှလည်းမလုပ်ဘူးတဲ့လုပ်လည်းဖြစ်တဲ့ဆိုတဲ့အခါကျတော့လာမင်းတင်နယ်လည်းမတက်ထားဘူးပေါ့နော်အဲ့လိုအတင်အမြင်အမြင်ကြုံလေးအမြင်နဲ့ပဲအတွေ့ကြုံလေးအဲ့အတွေ့ကြုံလေးတွေအမြင်လေးတွေပဲလာမင်းကိုယ့်ကိုဖန်တီးပြီးရိုက်မှာဆိုတော့ထွက်လာတဲ့အခါကျလို့ရှိရင်နည်းနည်းအမှားရင်းတွေပါကောင်းပါမှာပေါ့နော်အဲ့တက်နိုင်ဆုံးတော့လာမင်းစူးစမ်းပြီးတော့ရိုက်မှာပါရှင်ဟုတ်အခုမှသိတယ်အဲ့ driver ဆိုတာလေဒီရောက်မှသိတာပါဆိုတော့ပြောပါနဲ့ညို့ကပြောပါရေး surprise များတယ်သူညို့ကပြောလို့ driver ကလုံးမလို့ပြောရလေတော့လမ်းအခုလမ်းမှပြောတာတိလားဟဲ့သူ driver လုတ်တယ်အမလေး तू လုတ်ပြန်ပြီလို့ तू လုတ်ရင် तू ကအရန်လောပါကြီးရယ်လေအခုဆို तू လုတ်ချင်တာအရန်များရယ်ဒီတစ်ခုပြီးတော့ तू ကနောက်တစ်ခုအခုဒါ driver လုတ်တယ်နော်နောက်ခွေတွေလည်း तू လုတ်ချင်လုံးမှ driver တွေကပြီး तू နောက်ထပ်ထပ်လုတ်မှတွေလည်းရှိသေးရယ် तू ခေါင်းထဲမှာအဲ့လိုလေ तू ကဘလို့ပြောမလဲအမကြောက်လားမဟုတ်အကြပါလေတော့ပါလေအကြပါဒါပေမဲ့ကိုကျအဲ့လောက်လောက်ကြီးမလုံးနိုင်အောင်လေနော်အဲ့လို तू ကအတွေးလေရှိရဲအဲ့လိုအတွေးကောင်းလေးပေါ့ဒါအတွေးယူကြလေးပါအဲဖြစ်တယ်လို့တော့လာမင်းမလုံးပါဘူးပေါ့နော်အကောင်းဆုံးဖြစ်အောင်တော့လုံးပါပါရှင်ဟုတ်ထောက်ကိုမထွက်တာအဲ့တချင်းထွက်ဖို့တော့ကိုတော်တော်ပြောနေတာတချင်းထုံးကို့ဖေတချင်းနေအပုတ်ပေါင်းကိုတကယ်ပေါက်ပြီးသား share ကြီးတွေကွယ်အများကြီးရှိရယ်ကို့ဖေတချင်းကွယ်ဝယ်စရာလည်းမလိုမှတ်ပုံတင်စရာလည်းမလိုကို့ကို easy ဟုတ်တယ်မလားဖန်တီးပြီးတော့ထုတ်ရုံနဲ့တောက်လျှောက်မှုပဲထုတ်ရုံပဲအဲ့ဒါလည်းသူမလိုဘူးလေဒါမျိုးကြတော့အမှတ်တိုင်လေးတစ်ခုတော့လောက်အောင်ဝယ်ရသေးရပါဘလို့ပဲဖြစ်ဝယ်ရသေးတယ်ဘလို့ပဲဖြစ်ရလည်းမျိုးဆိုအမရတာရောသူအမရတာလေအဲ့ဒါကိုအဲ့ဒါပါပဲအဲ့ဒီလုတ်စီချင်တာပေါ့နော်ဘလို့ပဲဖြစ်ဟိုကို့ကတက်ကြွလေလုတ်စီတက်ကြွ
กว่าจะสิ้นใจไปขนาดนี้ลงไม่ตัวจะลงไม่เดียวเลยเลยชิลี่ลงบ้าสวยไอ้บ้าเลยสาขาจุดีเกลี่ยเลยสาขาจุดีสาขาจุดีเกลี่ยเลยสวยตาตุ้งตุ้งเลยตัวตัวนี้ยาวเลยอะไรของกว่าเพราะฉะนั้นไงจริงๆเนี่ยอะไรของที่ชาลีสูบก้องก้องเลย MDB ใหญ่เลยปิดด้วยมาไปในนาโกดาสาขาจุดีเกลี่ยไม่เป็นเชียร์ยี่ลี่นี่บ้าสิกุยสุดได้สุดได้ไปไปสิได้ไปสูบไม่ว่าไปไหมสูบไม่ว่าไปแต่เรื่องเล็กก้องมาก้องเราไม่ใหญ่เดียวสุดหลุดลงจ้ะไงจริงๆเราดีชิลี่อยู่เลยไม่ได้เราเลยเนี่ยก็รักษาอยู่แล้วเนี่ยโซเฟียเลยอ่ะเนี่ยมาดูลาดิถั่วบ่าว่าซะเจอลาดิถั่วโซเฟียลงเหมี่ยวซะละเมอะแต่ดิโซเฟียไล่เลยไม่กล้าโหละมาเลยไม่กล้าตัวเจ้าอะแต่ยังกล้าเลยเว้ยตะแกยังกล้าเลยลงว่าโหสรเอาตะหยอกแกอะแต่ละเมจ้ะรอบ่บ่าอูตีนหน้าตัวตัวอ่ะตูบ่าตัวถูกเด้ลูกละเมจ้ะรอปอเปนหลอกเลยอ่ะตะแกยินล้างกันละสวยไม่กล้ามา2รอบก็2รอบ2รอบทุกคู่สีหน้าทางดีเลยชิมพี่ว่าเพราะว่าตัดๆตะคันตะคู่ขันษามูยามั้ยဒီဘက်ကတစ်ခုခံစားယူမူရမယ်ဒီဘက်ကကြာ UUA လေးဆိုတော့အများနဲ့မယူဘူးပေါ့သူ့ဟာလေးကြာလဲဆန်းဆန်းလေးဆိုတော့လူငယ်လေးလည်းကြိုက်မယ်အခုခင်းနဲ့လည်းလိုက်မယ်ပေါ့အလိုရင်းလည်းမဆန်းတော့ပါဘူးနည်းနည်းလေးတော့ short လိုက်တယ်ပထမလုတ်လိုက်တာအရန်ကျန်းသွားရတယ်ကျန်းရှင်း short ထားရတယ်အားပေးပါလို့ပြောချင်ပါတယ်ရှင်လမေဘယ်လိုပဲပြောပြောလေးလမေဟိုကိုကြိုက်သည်ဖြစ်စီမကြိုက်သည်ဖြစ်စီမကြိုက်တဲ့သူကလည်းမကြိုက်သူလို့ပြောရဆိုကြဲကွာဒါတို့ရဲ့ရင်ထဲမှာကိုဟာခံစားချက်ရှိလို့နေရာလေးရှိနေလို့လေမကြိုက်ဘူးဆိုတဲ့အကြောင်းကိုတတ်တက်ကြီးလိုက်ပြောနေရတာလေအဝေးဖန်နေဆိုတာလည်းအဲ့လိုပဲလေချစ်တဲ့သူအဲ့ဒါလေးဟုတ်တယ်လေအဲ့တော့ချစ်တဲ့သူရောမုန်းတဲ့သူရောဒါကိုအားပေးတာပဲအဲ့လိုပဲတတ်မှတ်မယ်မသိလေတကယ်လေးနော်ဟုတ်အားပေးပါလို့ပဲပြောချင်ပါရှင်လမင်းအကောင်းဆုံးတော့စူးစမ်းစူးစမ်းထားပါတယ်အရင်ကစိတ်နှစ်လူနှစ်စိတ်နှစ်လူနှစ်ကိုပေါ့နော်ဒီတချင်းလေးကိုဒေတာလေးလဲဟိုကိုတိုင်းလဲဒရိုက်တာလောက်ပြီးတော့ပုံဖော်မှာဖြစ်တဲ့အတွက်ပေါ့နော်အဲစောင့်ကြည့်ပြီးတော့အားပေးပါလို့ပြောချင်ပါရှင်အလိုအပ်ချက်လေးရှိလို့ရှင်လဲဒါဝေဖန်ပေးပါနော်ဝေဖန်ပေးပါအကြံဉာဏ်ပေးပါအာနောက်ဟိုသူဒရိုက်တာလုတ်တဲ့ဟာတွေတချင်းရိုက်မဲ့ဟာတွေကြလို့ရှင်လဲသူပြင်ဆင်လို့ရတယ်ပြောင်းလို့ရတာပေါ့နော်အလိုအပ်ချက်လေးရှင်လဲပြောပါပေါ့လက်ခံပါတယ်နော်ဟုတ်ကျေးဇူးပါကျေးဇူးပါ